အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့2023ခုနှစ်9လပိုင်းမေလအတွက်တလတာဆောင်းရံရှောင်းရံ2000ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာခွန်တဲ့သားလေးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ဒီဟောဆရာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကား channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးသွားအားပေးသွားကြပါလက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ခொနည်းသားမီးမိတ်ဆွေပေါင်းချစ်မိတ်ဆွေချစ်ပရာပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမော်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ကဲအခုဆက်လက်ပြီးတော့ချမ်းဆရာလေးဆရာငယ်ရဲ့2023ခုနှစ်မေလတွေ့တလတာဟောဆရာကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။2023ခုနှစ်9လပိုင်းအတွင်းမှာအင်္ဂါသားသမီးတွေရဲ့ကစားတာကံကြမ်းဟောစတန်းကိုခေါ်ကြပြီးမှဖြစ်ပါတယ်။ဒီ9လပိုင်းအတွင်းမှာဆိုရင်အင်္ဂါသားသမီးတွေအနေနဲ့မိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဆုံးဖြတ်ရနှစ်ခွဖြစ်နေပါတယ်။အရာရာကိုဆုံးဖြတ်ရနှစ်ခွဒါကိုပဲလုပ်ရင်ကောင်းမလား။ဟိုဟာကိုပဲလုပ်ရင်ကောင်းမလား။ဒီကိစ္စကိုဒီလိုပဲဆုံးဖြတ်ရင်ကောင်းမလား။ဟိုကိစ္စကိုဒီလိုလေးပဲတွေးခေါ်ရင်ကောင်းမလားဆိုပြီးတော့အရာရာစိတ်နှစ်ခွဖြစ်နေတော့ကာလဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့အရာရာကိုလှုပ်ဆောင်တဲ့အခါမှာပြက်ပြက်သားသားဆုံးဖြတ်ပြီးတော့လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်เนาะပူလိုက်တာเนาะဆရာလေးဟုတ်ပြီဆိုတော့ထို့အတူအင်္ဂါသားသမီးတွေကဒီရက်လ9လပိုင်းအတွင်းမှာလရဲ့အစနဲ့လရဲ့အဆုံးလေးမှာလအစတစ်ဖက်နဲ့လအဆုံးပတ်လေးဒီမှာအနှဲငယ်ဂယုဆိုင်ပေးရမယ်နည်းနည်းလေးရုန်းကန်ခက်ခဲတတ်တော့ကာလအရာရာကိုတတိထားပြီးမှုဆောင်ရွက်ရန်လိုအပ်တော့ကာလဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီလအတွင်းမှာကျမ်းမာရေးဂယုဆိုင်ပေးပါဆရာတိလို့ပြောနေကြတာဆရာဟုတ်ကဲ့ပါဆိုတော့เนาะဆရာကလာမကြည့်ရင်တော့ဆရာဟောချက်တရားအဲဆိုတော့မပြောတော့ပါဘူးမစတော့ပါเนาะ line မကောင်းမှုဆရာကြီးလည်းနားလည်ပြပါခင်ဗျာเนาะဆရာကြီးရှိက line ကလည်းဒီလောက်ပဲတက်နိုင်လို့ပါเนาะဆိုတော့အင်္ဂါသားသမီးတွေဒီလအတွင်းမှာကျမကြီးဂယုဆိုင်တင်ပါတယ်ကျမကြီးနဲ့ပတ်သက်လို့ပူပါတယ်ခင်ဗျာเนาะဒီမှာပူပြန်เนาะကျမကြီးနဲ့ပတ်သက်လို့အရာရာနည်းနည်းလေးစိတ်ထောင်းလို့ကိုကြီးဖြစ်ရတတ်ပါတယ်ဒါကြောင့်စိတ်ထဲမှာကျမကြီးနဲ့ပတ်သက်လို့စိတ်ညစ်တာမျိုးလေးတွေဟာလားစိတ်ထောင်းလို့ကိုကြီးရလူအပ်ပါကျမကြီးလေးဝင်လာတတ်တဲ့အတွက်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အင်္ဂါသားသမီးတွေအနေနဲ့ငွေကြီးကန်နဲ့ပတ်သက်လာတဲ့အခါလက်ရှိမှာငွေကြီးနဲ့ပတ်သက်လို့ရှစ်တို့လှုပ်ဆောင်ရန်မကောင်းပါဘူးငြိမ်နေတာအကောင်းဆုံးဖြစ်ပြီးတော့เนาะမိတ်ဆွေတို့အနေနဲ့လုပ်ငန်းအသစ်တွေစတင်လုပ်တာမျိုးငွေကြေးတွေပုံအော်ရင်းနှီးလုပ်ကင်တာမျိုးတွေအားနဲ့ဈေးပါတယ်ခင်ဗျထို့အတူပဲအင်္ဂါသားသမီးတွေဒီလအတွင်းမှာမိသားစုကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်အများနဲ့ပတ်သက်လို့အဖွဲ့အစည်းနဲ့ပတ်သက်လို့မိတ်ဆွေတွေနဲ့ပတ်သက်လို့ငွေအကုန်ကြေးကြများရတတ်ပါတယ်မိသားစုအိမ်တွင်းရဲ့ကိစ္စတွေမှာငွေကြေးကုန်ကြများရတာမျိုးစိတ်အနှဲငယ်လေးညစ်ရတာမျိုးတွေကြုံရတတ်တဲ့အတွက်နည်းနည်းလေးစိတ်ညစ်စရာလေးတွေကြုံပြီးအိမ်ထဲမှာမနေချင်းထွက်ပြေးချင်တဲ့ဆန္ဒတွေတော့ဖြစ်နေတာမျိုးမိတ်ဆွေတို့ရဲ့စိတ်ထဲမှာခကြီးထွက်ရင်ကောင်းမလားတနည်းအရာကိုပြောင်းချွေလောက်ကရင်ကောင်းမလားဆိုပြီးတော့ငါကကဖင်ငိန်တဲ့အင်္ကာတွေလက်ရှိမှာချွေပြောင်းမှုတွေးနေတာမျိုးခကြီးသွားမှုတွေးနေတာမျိုးတွေဖြစ်နေပါလိမ့်မယ်ဒီလအတွင်းမှာအလုတ်ကိုင်းနဲ့ပတ်သက်လာတဲ့အခါလုပ်ငန်းရာထူးတူလေးတွေကအတိုက်အခိုက်လေးတွေပေါ်တတ်ပါတယ်အထူးသဖြင့်သူများကျွေးစာကန်းစာလေးတွေမှာဂယုဆိုင်ပေးပါအမျိုးသမီးအင်္ကာတွေအနေနဲ့ဂယုဆိုင်ဆင်ကျင်ပေးရမှာကဆုံးတိုက်တက်ပါတယ်ပီယာပင်းလေးတွေမိတက်ပါတယ်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အစားအသောက်နဲ့ပတ်သက်လို့သူများကြွေးတာပေးတာကန်းစာလေးတွေမှာတတိထားတဏ္ဍကုံလေးတင်ပြီးစားစီလို့ပြီးတော့အပင်းအတိုက်တွေဖြစ်ရတတ်ပါတယ်ထို့တူအရာရာကိုစိတ်ထဲမှာစက္ကနဲပေါ်လာတာမျိုးတွေလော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 အလင်းစလို့ဆုံးဖြတ်တာမျိုးတွေဟာအင်္ကာတွေအမားပါတတ်တဲ့အတွက်နည်းနည်းလေးဘာကူမှအရေးကြီးသောလုပ်ငန်းတွေကိုဆုံးဖြတ်ချက်ချရန်မကောင်းပါဘူးအထူးသဖြင့်အိမ်တွင်းရေးပြဿနာတွေမိသားစုကိစ္စတွေမှာယာရုလုပ်ငန်းကိုင်ငန်းစီးပွားတိုးချက်လုပ်ကိုင်ရာအတွက်ကအထီလိုဆုံးဖြတ်ချက်ဒီမှာဒေရှာတိုင်ပင်ပြီးတော့ဆုံးဖြတ်ပေးဖို့လိုအပ်ပါတယ်။ညီကောင်မောင်နှမနဲ့ပတ်သက်ပြီးတော့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ဒေါသထွက်စရာမျိုးလေးတွေအမှန်ကနေအမှားလေးတွေဖြစ်တတ်ပါတယ်။စေတနာတွေဝေဒနာဖြစ်တတ်ပါတယ်။ငါကစကားပြောနေသောအင်္ကာတွေလက်ရှိမှာပုံမရှုပ်ထင်းရပါလိမ့်မယ်။မိမိတို့အနေနဲ့လက်ရှိကာလအတွင်းမှာခကြီးထွက်တာမျိုးလေးတွေအကျိုးပေးပါတယ်။ခကြီးသွားတာမျိုးလေးတွေအားတာပါတယ်။ဖျားဖို့ခကြီးတွေအပြော်အဖမိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လို့ခကြီးတွေစိတ်အပန်းဖြေခကြီးသွားတာမျိုးဖျားသွားတာမျိုးဖျားဖူးထွက်တာမျိုးတွေအခွင့်အလမ်းတွေပေါ်လာတတ်တဲ့အတွက်သွားလို့ကောင်းတော့ခါလာဖြစ်ပါတယ်။အလုံးနဲ့ပတ်သက်ရင်တိုးချက်လောက်ကိုင်းလို့တဲ့အရာတွေကိုဒေရှာညီနိုင်တိုင်ပင်လှုပ်ဆောင်ပေးပါ။မိမိထက်အသက်အရွယ်ကြီးသောအမျိုးသမီးဆရာသမားအကြီးအကဲမိဘအိမ်တွင်းလူထက်ပေါ်နဲ့ဆရာသမားအကြီးအကဲတွေကိုတိုင်ပင်ညီနိုင်လှုပ်ဆောင်စေလိုပါတယ်။မိတ်ဆွေတို့အနေနဲ့လက်ရှိကာလဟာစိတ်ထောင်းလို့ကိုကြည်ဖြစ်ရတတ်တဲ့အတွက်အင်္ဂါသားသမီးတွေစိတ်မညစ်ပါနဲ့စိတ်ကြမကြပါနဲ့ကိုဟာစိတ်ကအကြပတ်ကိုရောက်ရင်မိတ်ဆွေတို့အတွက်တပည့်ရဆိုတော့ဂျိုဆိုးတွေဝင်လာတတ်တော့ကလာဖြစ်တဲ့အတွက်ရဲရဲဝံ့ဝံ့မာမာထန်ထန်နေပြီးတော့စိတ်ကိုပြောအောင်နေပါအတွေးမလုံပါနဲ့ထို့အတူပဲမိတ်ဆွေတို့အင်္ကာတွေမိမိရဲ့နေနံတူတွေဖြစ်တဲ့အင်္ကာတို့အင်္ကာရက်တွေမှာတို့အရေးကြီးတဲ့ဆုံးဖြတ်ချက်တွေမရှားတင်ပါဘူးစက်ပစ္စည်းနဲ့ပတ်သက်လို့အဝင်မတော်ခတ်တတ်ပါတယ်အထူးသဖြင့်စက်ပစ္စည်းအဆက်တွေအပြတ်တွေအဟောင်းတွေ
လက်စစ်ပစ္စည်းအစုပ်ပြီးအပြက်တွေချင်းရအောင်မိတ်ဆွေတို့အနေနဲ့လက်ပိတ်စီနိုင်တဲ့ဂယုစာရှာဖွေဆောင်မှာမိမိတို့အိမ်ထဲမှာထီးအစုပ်ဖနက်အစုပ်စက်ပစ္စည်းအတုံးမလို့တော့အဟောင်းအစုပ်တွေချင်းဆုံပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဒီရက်လာအတွင်းမှာအနက်ရောင်အစိမ်းရောင်ထို2ရောင်ဟာလုံးဝကောင်းကျိုးမပေးကြံ့ကြာဟန်တာစီနိုင်တဲ့အတွက်ဂယုစိုက်ပေးဖို့လိုအပ်ပါတယ်ထို့အတူပဲဒီလအတွင်းမှာရွှေဝင်တာကောင်းပါတယ်ကြောင်းမြတ်ယန္တနာပဏ္ဏမြစိန်ချွေယန္တနာကအစရှိတာတွေဝင်လို့တော့ကောင်းပါတယ်ခကြီးထွက်တာမျိုးခကြီးသွားလုပ်ငန်းတွေနဲ့ပတ်သက်လို့ချစ်တိုးလှုပ်ဆောင်တင်ပါတယ်နိုင်ငံခြားခကြီးသွားနဲ့ပတ်သက်လာတဲ့အခါ OA ရှမ်းပြည်ဗီဇာပတ်စပို့လုပ်ငန်းနေရာထိုင်ခင်းကိစ္စနဲ့ပတ်သက်လာတဲ့အခါစကားနဲ့ငယ်ပြောပါပြီးတော့မှအဆင်ပြေအောင်မြင်စေမဲ့အတွက်မိတ်ဆွေတို့အနေနဲ့အရာရာကိုအကောင်းမြင်ပြီးတော့ပြောတာမျိုးလုပ်စီလို့ပါတယ်အင်္ဂါရီရဲ့ဆရိုက်ကပုံမှန်ကိုကငကိုကမပြောရင်မပြောဘူးပြောရင်အဆိုင်ကိုနှိုက်ပြောတတ်တာလေးကိုဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်မလိုက်တာဆရာမနေ့ကသူများကြွေးရစားလို့ဝတ်သားဆန်တေလူနိဗ္ဗာန်ဖြစ်သွားတယ်အစားမားပြီတင်ညာနေတာလေဆိုတော့ငွေချီးကံနဲ့ပတ်သက်ရင်အရာရာကိုငကိုကပုံမှန်လုပ်နေတဲ့အလုပ်တွေကိုပဲရဲရဲဝုံဝုံပြက်ပြက်တတဥစားလုပ်စီလို့ပါတယ်အထူးသဖြင့်ခကြီးသွားလာမှုကိစ္စတွေမှာအကျိုးပေးပါတယ်ငွေချီးနဲ့ပတ်သက်လာရင်အရာရာကောင်းမွန်အားသာစေပါတယ်ထို့အတူပဲမိတို့အနေနဲ့လုပ်ငန်းကိန်းကနေပတ်သက်လာရင်လုပ်ငန်းရာဒူးတွေနဲ့ပတ်သက်လာရင်ယာဒူးပြောင်းတာမျိုးလစာတိုးတာမျိုးအထက်လူကြီးတွေရဲ့ထောက်မှားမှုတွေကူညီမှုတွေကြုံရနိုင်ပါတယ်မိမိတို့ရဲ့အိမ်ဆောင်ရေးမှာအိမ်ဆောင်ဘက်ရဲ့အကူအညီအတွေးအခေါ်များစွာရရှိစေနိုင်တဲ့အတွက်အင်္ဂါတွေအနေနဲ့เนาะမိမိတို့ရဲ့အိမ်ဆောင်ဘက်ဇနီးမယားကိုတိုင်ပင်ညှိနှိုင်းအဖြေချာပြီးတော့အရာဝင်စွာနဲ့တွေးခေါ်အကြံပြုအကြံတောင်းပါကကံကောင်းမှုတွေအစီအမံမှုတွေထို့သူရဲ့အကြံဉာဏ်ရရှိမှုတွေကြောင့်အလိုလိုကံကောင်းလာတာမျိုးလေးတွေကြုံရမယ့်အတွက်အိမ်တော်ကြီးနဲ့ပတ်သက်ရင်ညှိနှိုင်းတိုင်ပင်အဖြေချပေးပါကဤကိစ္စအဝဝအစီအမံအောင်မြင်တိုးတက်လာစေမှာအတေချာပဲဖြစ်တယ်ဆက်တူလုပ်ငန်းတွေမှာလုံးဝတတိထားပေးပါအစုချေရလုပ်ငန်းတွေစာချုပ်ကိစ္စတွေစွန့်လာလို့ပေါ့ဒီလိုကိစ္စမျိုးတွေမှာတတိထားပြုမှုဆောင်ရွက်ပြီးဂရုစိုက်ပေးပါလုပ်ငန်းရှာနေသူတွေအလုပ်ရရှိစေမှာအတေချာပဲဖြစ်တယ်မိလာအတွင်းမှာအလုတ်ချပွင့်နေတဲ့သူတွေအလုတ်တွေရရှိစေနိုင်ပြီးအလုတ်နဲ့ပတ်သက်ရင်ကိုကိုယ်တိုင်အလုတ်တွေရှားနေသလားအလုတ်ပြောင်းချင်သလားအရာရာအကျိုးပေးအားသာစေပါတယ်ဒါပေမဲ့ကျန်းမာရေးကိုတော့ဂယုစာပြီးဖို့လိုအပ်ပါတယ်မိတ်ဆွေတို့ကလက်ရှိမှာဂျာစာပရိသသမီးတွေနဲ့ပတ်သက်လို့တွဲဖန်မလုပ်ပါနဲ့ထို့အတူအင်္ဂါသသမီးတွေနဲ့ပတ်သက်လို့အင်္ဂါနေ့တွေမှာဂျာစာပရိနေ့တွေမှာအရေးကြီးတာတွေဂယုစာဆင်ခြင်ပေးဖို့လိုအပ်ပါတယ်မိဘများအနေနဲ့အင်္ဂါတွေပညာရေးနဲ့ပတ်သက်လာရင်ဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးတွေစိတ်တိုင်းမကြရတာဖြစ်တတ်ပါတယ်။အပေါင်းအသင်းမိတ်ဆွေနဲ့ပတ်သက်လို့အနှဲငယ်စိတ်ညစ်ရတာမျိုးစကားအရှိအတင်ပြောရတာမျိုးတွေအင်္ဂါတွေကြုံရတတ်တဲ့အတွက်ဘယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။ညီအစ်ကိုမောင်နှမနဲ့ပတ်သက်ပြီးတော့အနှဲငယ်စိတ်ထောင်းရတတ်ပါတယ်။နော်အင်္ဂါတွေဒီလထဲမှာခြုံပြောရရင်ညံ့နေပါတယ်ကံကအရာရာဘယူဆိုင်ပေးပါ။လူငယ်တွေအရှိအမတော့မိမိတို့ချစ်တော်မြတ်တော်သူတွေဟလာအစဉ်မပြေမှုတွေကနေအစဉ်ပြေအောင်မြင်တိုးတက်နိုင်ပါတယ်ဒါပေမဲ့အိမ်တော်ပြုစိတ်ဆက်လက်ထက်တဲ့အကြောင်းကိုရောင်းလို့တော့မဆမိပါစေနဲ့နားလည်မှုလွှဲရတတ်ပါတယ်နောက်ကအရှိရေးအိမ်တော်ကြီးမှာဝေးကွာနေသောမိတ်ဆွေတွေနေနဲ့ပျောက်တော်သူချလီတွေ့နိုင်ပါတယ်တပြင်းကောင်းကြားရနိုင်ပါတယ်အစဉ်မပြေမှုတွေအစဉ်ပြေနိုင်ပါတယ်ရွှေငွေကြောက်မြတ်ယန္တနာပဏ္ဏများစိန်ကြောက်ဇဲတောက်တိုင်းကစားနိုင်အောင်ကိုကန်တက်လာရင်ရရှိလာမှာအသေးချာပဲဖြစ်တယ်ထို့အတူပဲနောက်ကအမွေကိစ္စအမှုကိစ္စတွေဖြစ်နေသူတွေလက်ရှိမှာဖြည့်ရှင်းဆောင်ရွက်ရအကောင်းဆုံးကာလဖြစ်တယ်ဒါအပြင်နောက်တစ်ခုအနေနဲ့ဒီလအတွဲမှာဆိုရင်မိတ်ဆွေတို့အနေနဲ့ခကြီးသွားလုပ်ငန်းတွေခကြီးသွားလာမှုတွေเนาะဘာသာတရားနဲ့ပတ်သက်လို့လှုပ်ဆောင်တာမျိုးတွေအများနဲ့ပတ်သက်လို့ရှေ့တို့လှုပ်ဆောင်တာတွေเนาะဆရာသမားအကြီးအကဲရဲ့အကူအညီတွေသင်ကြားရေးဆိုင်ရာလုပ်ငန်းတွေမှာတော့တကယ်ကိုတိုးတက်အောင်မြင်ပြီးတော့ကံကောင်းလာစေမှာအသေးအချာပဲဖြစ်တယ်အလုံးနေရာထိုင်ခင်းနဲ့ပတ်သက်လာရင်တော့အလုံးနေရာအသစ်စတင်လှုပ်တာမျိုးတွေတော့အကျိုးမပေးပါဘူးခင်ဗျာဒါကြောင့်ဒီလအတွဲမှာသာသမီတွေရဲ့အကူအညီအထောက်အကူတွေရရှိတတ်ပါတယ်ထို့အတူပဲအပေါင်းအသင်းမိတ်ဆွေဆရာသမားအကြီးအကဲတွေရဲ့အကြံဉာဏ်အတွေးခေါ်တွေဟာအောင်မြင်စေနိုင်ပါတယ်။ဒီလအတွင်းမှာအကျိုးမပေးတဲ့အရာဟာတော့အနောက်ဆူဆူရက်ကိုခကြီးမထွက်ပါနဲ့။စိတ်ညစ်စရာတစ်ခုမဟုတ်တစ်ခုပေါ်လာရတတ်ပါတယ်။အကျိုးမပေးတာတွေဆရာကပြောခဲ့ပြီးအကျိုးပေးတဲ့အရာမျိုးတွေအနေနဲ့မိတ်ဆွေတို့ဟာရွှေဝင်တတ်ပါတယ်၊ကားဝင်တတ်ပါတယ်၊ရင်နဲ့ပတ်သက်လို့ဝင်တတ်ပါတယ်။ထို့အတူသာသမီအထောက်အကူရရှိပြီးတော့မိတ်ဆွေတို့အလူကြီးကြီးအလူအတန်းကြီးကြီးပေးရတတ်ပါတယ်။မိမိတို့အနေနဲ့ဖျားစီတီဟုတ်လားဟိုပြုတ်ပြင်တာမျိုးတွေလန်တရာပြုတ်ပြင်တာမျိုးတွေမှာငွေ3000တုံးမဟုတ်3000တုံးမဟုတ်3သိန်းကိုဖြစ်စေမိမိအတက်က30မို့လို့ငွေ3000လူလာမျိုးဒီလိုမျိုးကိုတို့လောက်လာရင်မိတ်ဆွေတို့ရဲ့ကံကိုတမဟုတ်ရှင်းကောင်းပြီးအထောက်ပံ့နေရရှိလာမှာအတေချာပဲဖြစ်တယ်ဘဇက်ကဖရားစိတ်ထဲမှာတော့ဖရားအိယာတွေကနေဖရားတရားလောက်တာမျိုးထက်မိတ်ဆွေတို့ဖရားတရားဘဇက်ကဖရားလက်ကဝါတာဝါတာကာတာကာတာဖြစ်တတ်တဲ့အတွက်ဘာသာရေးနဲ့ပတ်သက်ရင်တွေးမနေပါနဲ့ထားလောက်လိုက်ပါဒါဟာပို့ပြီးတော့ထိရောက်ပါတယ်ဒါကြောင့်အချိုးပေးတဲ့အယောင်နေနေနဲ့အဝါရောင်ခဲရောင်အသားရောင်ဟာအချိုးပေးပါတယ်အချိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့လေးလျှောက်ရှစ်ကဏ္ဍနေအချိုးပေးပါတယ်အချိုးပေးအားသာစေတဲ့တွဲလုံတဲ့နေသားတွေကဗုဒ္ဓဖူးတွေနဲ့တွဲလုံလို့ကောင်းပါတယ်ထို့အတူတနင်္လာသာသမီတွေနဲ့ပေါင်းစပ်အကြံဉာဏ်ယူပြီးထုံနေတွေမှာစတင်လုံလို့ကောင်းပါတယ်အရာရာအစဉ်ပြေအောင်မြင်စေရအတွက်မိတ်ဆွေတို့ရဲ့ရောင်းကုန်တွေလုပ်ငန်းတွေထိတွေ့လှုပ်ဆောင်ရောင်းဝယ်တဲ့အခါမှာအမွေးနှံ့တာဆွဖြန်း
ဒါပြီးတဲ့အခါမိတ်ဆွေတို့နှုတ်ကနေအမွှေးနှံတာကိုစုပြန်ပြီးတော့ပါဇက်ကနေဒီအောင်ကုန်လေးများများရောင်းထွက်ဖို့ဆူတောင်းလိုက်ပါရောက်အဆင်ပြေဖို့ဆူတောင်းလိုက်ပါအဆင်ပြေအောင်မြင်လာပါလိမ့်မယ်ဒီရက်လာမှာအဋိဋ္ဌံပြုလို့တဲ့အင်္ဂါတွေအနေနဲ့အဋိဋ္ဌံပြုလို့တပတ်ဆိုတဲ့မိတ်ဆွေတွေအဋိဋ္ဌံဝင်ခြင်းတပတ်ဆိုရင်တော့မိတ်ဆွေတို့ရဲ့ဟာလာအပြောနေမှုတွေစကားတွေအမှားမပါရအောင်အပြောတွေကိုလျှော့ပြီးတော့24ပဋ္ဌာန်းအကျဲတနေ့ကိုတစ်ခေါက်အဋိဋ္ဌံပြုလို့9ရက်တိတိအဋိဋ္ဌံဝင်လိုက်ပါထို9ရက်ကအင်္ဂါနေ့မှာသုံးတော့ရက်ဖြစ်ရင်ပိုကောင်းပါတယ်ဆိုတဲ့အကြောင်းပြောရင်းနဲ့မိတ်ဆွေတို့ဒီရက်တလားတာလုံးအင်္ဂါသားသမီးတွေအစဉ်ပြေအောင်မြင်ပြီးဂန္ဓရရဲ့အထောက်ပံ့ကိုရရှိစေရလို့ငါမိတ်ဆွေတို့အဆတ်အာရတိုးတက်အောင်မြင်စေရလို့ငါမိတ်ဆွေတို့ရဲ့အတိမိတ်ဆွေအပေါင်းအသင်းတဦးတယောက်ဆွေမျိုးမိဘတဦးတယောက်အားဖယားစင်းလူတော်လေးတဆူတို့မဟုတ်ဖယားပုံတော်လေးတဆူဘာသာရေးဆိုင်ရာကုတုလေးတခုဝယ်ယူလှူဒန်းပေးပြီးတော့ဖယားပုံတော်လေးဖယားစင်းလူတော်ဖယားပုံတော်ဒီလိုမျိုးဘာသာရေးဆိုင်ရာတခုခုကိုသူများရဲ့ဖယားကြောင်းဆောင်ပေါ်မှာတင်ပြီးတရုတ်တတိကိုကိုွယ်စီမဲ့အရာလေးကိုစိတ်ထဲမှာရေရရလို့သဘောမထားပဲဝတ်ဟိုစေတနာပါပါလှူဒန်းလိုက်ပါအောင်မြင်မှုရဲ့အလီလီပိုင်ဆိုင်လာမယ်ဆိုတဲ့အကြောင်းဆရာကပြောလိုပါတယ်ဆရာရဲ့ဖုန်းနံပါတ်က09392939လေးတစ်ချောင်းပိုက်ပါပါဆရာငယ်အတုတွေပေါ်နေတယ်ဆိုတဲ့အကြောင်းလည်းဂယူဆိုင်စင်ရှင်ကိုပြောလိုပါတယ်ဒါကြောင့်အင်္ဂါသားသမီးတွေအားလုံးငားလာပိုင်းမှာအဆတ်အရရအစီပြေလို့ကံအညံ့နေလင်းများစွာပျောက်ပါစေထထောင်းရေရရပေးလိုတာကကံညံ့လာတဲ့မိတ်ဆွေများကံကောင်းစေရန်အတွက်မိမိတို့ရဲ့ဂျိုးပြင်းနံပြေဖျားဂျိုးခွင်ဖျားရှိတဲ့နေရာကိုသွားပြီးတော့ရေတက်ပေတာမျိုးဖျားကုတို့ဟာလားဖျားကြောင်းဆောင်နေမှာဟာလားဟိုပန်းလဲတာမျိုးကုလီစေးတာမျိုးတိန်ရှင်တာမျိုးတပက်စီလဲတာမျိုးဒီလိုကုတူတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်လာစေတဲ့ဆိုတဲ့အကြောင်းဆရာကပြောရင်းအင်္ဂါတွေအလှည့်ပြီးသွား